မင်္ဂလာပါရှင်စီအန်အန်ရဲ့သတင်းမမဆူစင်ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီတစ်ပတ်တာအတွင်းမှာဘလို့သတင်းမတွေပြန်နိုင်ခဲ့တယ်လဲဘာကြောင့်အမားလို့ယူဆရတယ်လဲဆိုတာကိုအဆက်လက်တိကျနဲ့တင်ဆက်ပေးနေတဲ့အစီအစဉ်ပဲဖြစ်ပါတယ်ဘုန်းနဂါဦးဆောင်တဲ့အဖွဲ့ကိုအကြံဖက်အဖြစ် NUG သတ်မှတ်ဆိုတဲ့ထုတ်ပြန်ချက်အတူရောင်းသတင်းမှအပါအဝင်တခြားသတင်းမှစစ်စစ်ချက်တွေကိုယူဆရမှာပါပထမဆုံးတင်ဆက်ပေးမယ့်သတင်းအမှားကတော့ PDF တွေရောဒေတာကနှမ်းဆိုင်ခင်းတွေကိုဓားများတိုက်ဆိုတဲ့သတင်းအမှားပဲဖြစ်ပါတယ်ဒီကြောင့်လည်းပတ်သက်ပြီးလူမှုကွန်ရက်ဆာမျက်နှာမှာရောနယ်တွင်တောင်သူများရဲ့နှံခင်းများကို PDF အကြမ်းဖက်များကဓမြတိုက်ရိတ်သိမ်းနေသည့်အပြင်အဆိုပါနှံခင်းပိုင်ရှင်နှင့်ပါလာသည့်အိမ်မွေးခွေကိုလည်း PDF များမှတက်စားသွားကြောင်းသိရဆိုပြီးနှံခင်းရိတ်သိမ်းနေတဲ့တပ်ပုံနှစ်ပုံနဲ့အတူဖြန့်ဝေနေကြတာပါ။အဲဒီနှံခင်းရိတ်သိမ်းနေတဲ့မူရင်းပုံကတော့ရောဒေတာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ရဲ့လူမှုကွန်ရက်ဆာမျက်နှာမှာဩဂတ်လ23ရက်နေ့ကဖော်ပြထားတဲ့တပ်ပုံဖြစ်နေတာကို CNN ရဲ့သတင်းမမှန်စစ်စင်ကနေရှာဖွေတွေ့ရှိခဲ့ပါတယ်။လက်ရှိရောဒေတာမှာတောင်သူတွေရဲ့နှမ်းရိတ်သိမ်းခြင်း၊စပားဆိုင်ပြိုးခြင်းဖြစ်ပြီးဒေတာတွင်စီးပွားရေးမပြေလည်မှုအလုပ်ကင်ရှားပါမှုကုန်စည်လုံးကြီးမြင့်မှုတွေကြောင့်တောင်သူလုပ်ငန်းသိမ်းခြင်းမှာလေယာလုသားရှားပါမှုပြဿနာကိုလည်းကြုံတွေ့နေကြရကြောင်းအဲ့ဒီအခက်အခဲတွေကိုမိမိတို့ရောဒေတာပြည်သူ့ကာကွယ်ရေးတပ်ဖွဲ့အနေနဲ့တက်နိုင်တဲ့ဘက်ကနေကူညီအားဖြည့်တဲ့အစီအစဉ်အရနှမ်းရိတ်သိမ်းမှုတွေကိုတပ်ဖွဲ့ဝင်များမှကူညီဆောင်ရွက်ပေးလျက်ရှိကြောင်းရောဒေတာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကဖော်ပြထားတာပါဒါကြောင့် PDF တွေရောဒေတာကနှမ်းဆိုင်ခင်းတွေကိုဓားတိုက်ဆိုပြီးရေးသားဖြန့်ဝေနေရတွေဟာဖြစ်ရက်အမှန်အဆောင်ရာကိုပြုပြင်ဖန်တီးထားတဲ့တည်င်းအမှားပါ။နောက်ထပ်တင်ဆက်ပေးမှာကတော့ဘုန်းနဂါဦးဆောင်တဲ့အဖွဲ့ကိုအကြမ်းဖက်အဖြစ် NUG တက်မှတ်ဆိုတဲ့ထုတ်ပြန်ချက်အတူပဲဖြစ်ပါတယ်။ဒီအကြောင်းကိုတော့ဩဂတ်လ29ရက်နေ့လောက်ကစပြီးတော့လူမှုကွန်ရက်ဆာမျက်နှာမှာဖြန့်ဝေနေကြတာပါ။အဲဒီထုတ်ပြန်ချက်အတူထဲမှာတော့ဘုန်းနဂါဦးဆောင်တဲ့မြမတော်ဝင်နဂါတက်တော်MRDA တပ်ဖွဲ့ဝင်တွေဟာပြည်သူလူထုကိုညှဉ်းပန်းနှိပ်စက်တာအကြောင်းမဲ့တပ်ဖြတ်တာဓမြတိုက်တာစက်ကြီးကောက်ခံတာတွေကိုအကြမ်းကြီးကျူးလွန်ဖောက်ဖျက်တဲ့အတွက်သူတို့အဖွဲ့ကို NUG လက်အောက်ခံအဖွဲ့ကြီးအဖြစ်ကနေထုတ်ပယ်ပြီးအကြမ်းဖက်အဖွဲ့ကြီးအဖြစ်ကြီးညာလိုက်ကြောင်းပဲဖြစ်ပါတယ်။ဒါ့အပြင်အဲ့ဒီထုတ်ပြန်ချက်တွေမှာအမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးရီမိုဆိုပြီးပါရှိသလိုသူ့ရဲ့လက်မှတ်လည်းပါရှိတာကိုတွေ့ရပါတယ်။ NUG ကာကွယ်ရေးဝန်ကြီးဌာနကလည်းထုတ်ပြန်ချက်တွေထုတ်ပြန်တဲ့အခါမျိုးမှာအမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနဆိုပြီးပဲပါရှိတာကိုတွေ့ရပြီးဝန်ကြီးဥယျာဉ်မွန်ရဲ့လက်မှတ်ရေးထိုးတာမျိုးလုံးဝမတွေ့ရပါဘူး။အယူကြီးကာကွယ်ရေးဝန်ကြီးဌာန page မှာဝင်ရောက်ရှာဖွေကြည့်တဲ့အခါမှာတော့ဘုန်းနဂါဦးဆောင်တဲ့အဖွဲ့ကိုအကြမ်းဖက်အဖြစ်သတ်မှတ်တယ်ဆိုတဲ့ထုတ်ပြန်ချက်မျိုးမတွေ့ရပဲနောက်ဆုံးထုတ်ပြန်ထားတာကတော့ဒေသကိုယ်ကဲမှုစစ်ဌာနချုပ်ဒက္ခဆမှုဘုံမှုချုပ်မြန်မင်းမို့ဤတက်ပြောင်းပစ္စည်းများဖမ်းဆီးရမိခဲ့ပဲဖြစ်ပါတယ်။ဒီချက်လက်တွေကိုကြည့်ချင်းအဖြစ်ဘုန်းနဂါဦးဆောင်တဲ့အဖွဲ့ကိုအကြမ်းဖက်အဖြစ် NUG တက်မှတ်ဆိုတဲ့ထုတ်ပြန်ချက်ဟာအတူရောင်တည်င်းအမှားပဲဖြစ်ပါတယ ဒီတင်မှမယ့်စီစဉ်ကတော့ဒီလောက်ပါပဲ။နောက်လာမယ့်ပတ်တွေမှာလည်းတင်မှတွေကိုစစ်စစ်ပေးဥမှာဖြစ်လို့စောင့်မျှကြည့်ရှုပေးကြပါအောင်ရှင်။